ဟုတ်ကဲ့ TBH Labs ကနေကြိုဆိုပါရစေကျွန်တော်ဒီနေ့ပြောပြပေးချင်တာကတော့ Redmi Note 7အကြောင်းပဲဖြစ်ပါတယ်ဆိုတော့ဒီသတင်းက TBH Group ထဲမှာရောတခြားအပြင်မှာရောလူတိုင်းကြားဘူးပြီးသားဖြစ်မှာပါထူးဆန်းစွာနဲ့မကြားလိုက်တဲ့သူတချို့အတွက်ရှင်းပြချင်ပါတယ်အရင်က Redmi ဆိုတာ Xiaomi ရဲ့အထက်က series တစ်ခုပေါ့နော်ပြောမယ်ဆိုလို့ရှိရင် budget series တစ်ခုပေါ့အခုက series တစ်ခုအနေနဲ့မဟုတ်တော့ဘဲနဲ့ brand တစ်ခုအနေနဲ့ခွဲထွက်လိုက်တယ် Oppo ကနေပြီးတော့ Realme ခွဲထုတ်သလိုမျိုးပေါ့ဆိုတော့အဲ့ဒီမှာသူတို့ရဲ့ပထမဦးဆုံးဖုန်းဒီ Redmi Note 7ပါဆိုတော့ Redmi Note 7ကိုဘာဖြစ်လို့လူတွေကအဲ့လောက် crazy ဖြစ်နေကြတာလဲအချက်၃ချက်ရှိပါတယ် Snapdragon 660ရဲ့48 megapixel camera ရဲ့မြန်မာငွေ2သိန်းကျော်နဲ့ရမယ်ဆိုတာရဲ့ပါစဉ်းစားကြည့်လိုက်ရင်ဘလို့မှအထိပ္ပယ်မရှိပါဘူးအထိပ္ပယ်မရှိဘူးဆိုတာဗျာကျွန်တော်တို့မမြင်ဘူးလို့ပြောချင်တာပေါ့သိမလားအရင်တော့660ဆိုလို့ရှိရင်အနည်းဆုံးတော့3သိန်းလောက်သွားမှာအခုချိန်မှာ2သိန်းလောက်နဲ့ဘာရလဲရလာဗျာ 1080p screen ဒါတော့မှတချို့ brand တွေမှာပဲရမှာ Snapdragon 636အဲ့လောက်ပဲများသောအားဖြင့်625လောက်ပဲတောင်ရမှာဆိုတော့ကျွန်တော်အနေနဲ့ဒီ Redmi Note 7ကို too good to be true လို့တော့နည်းနည်းလေးတန်တရားရှိတယ်ဒါပေမဲ့အတက်တော့ပြောလို့မရသေးဘူးပေါ့သိရမလားသူတို့ဘလို့ trickery တွေသုံးတာလဲသူတို့လုံနိုင်ရင်ဘာဖြစ်လို့သူများမလုံနိုင်လဲတကယ်လို့သာ Redmi Note 7ကသာအားနေချက်ကြီးမားမားမရှိဘဲနဲ့အဲ့ဒီဈေးနဲ့ရနေတာဆိုလို့ရှိရင်တော့သိပြီဒီ mid range market ကြီးကတော်တော်ကြီးကိုပြာကျသွားမှာဘယ်လိုပြောမလဲအဲ့လောက်ဈေးနဲ့အဲ့လောက်ကြီးကောင်းနေလို့ရှိရင်အဲ့ဒီဈေးမှာတော့ရှိနေပါတော့မလားကျွန်တော်ဆိုလို့ချင်တာဗျာအကုန် out of stock တွေဖြစ်ပြီးတော့ဈေးတွေရောပြန်မတက်သွားနိုင်ဘူးလားအဲ့ဒါလည်းဖြစ်နိုင်ပါတယ်ပြီးတော့သူ့ရဲ့48 megapixel ဆိုတဲ့ဟာကြီးကဘယ်လောက်ကောင်းပါလဲ Sony IMX 5X6 သုံးထားတယ်လို့ပြောပါတယ်အခုကျွန်တော်တို့အသစ်မိတ်ဆက်လိုက်တဲ့ Honor ရဲ့ View 20မှာသုံးထားတဲ့ sensor ပါပဲ pixel binning နဲ့ 0.8 micrometer ရှိတဲ့ pixel size ကို၄ခုပေါင်းပြီးတော့ 1.6 micrometer ပေါ့နော်အဲ့လောက် size ဖြစ်အောင်လုပ်မယ်ပေါ့ဆိုတော့လိုလိုက်မှာအကူညီပေးမှာပေါ့ပြောတာတွေအကုန်လုံးကတော့တော်တော်လေးဟုတ်နေတာပဲကျွန်တော်ကတော့ပုံမှန်လင်းလင်းပြောတာကင်မရာမကောင်းပါစေနဲ့လို့ပဲမျှော်လင့်ပါတယ်မကောင်းပါစေနဲ့ဆိုတာဗျာလမ်းမထွက်နေပါစေနဲ့လို့ပဲမျှော်လင့်ပါတယ်မဟုတ်လို့ရှိရင်တော်တော်ဒုက္ခရောက်ကုန်မှာပါအရန်ကောင်းလို့နာလည်းမကောင်းပါဘူးကျွန်တော်ခုပြောနေတာ Xiaomi ကိုမုန်းလို့ထင်ကောင်းထင်နိုင်ပါလိမ့်မယ်မဟုတ်ပါဘူးဒီလိုအရာမျိုးက Xiaomi ကပဲ pull off လုပ်နိုင်နေဆိုတာကိုတော့သိတယ်ဒါပေမဲ့အဲ့ဒါကြီးတကယ်ဖြစ်လာမှာဘူးလန့်တယ်ဘယ်လိုပြောမလဲသူ့ပုံစံက Poco Phone F1 လို့ပုံစံမျိုးဒါပေမဲ့ mid range ရဲ့ Poco Phone F1 အဲ့လိုသဘောမျိုးပေါ့ဆိုတော့ဒီတက်ပို့ပြီးတော့တည်တည်ချာသိရဖို့ကတော့ကိုယ့်လက်ထဲကိုဖုန်းရောက်လာမှပဲဖြစ်တော့မယ်ဆိုတော့ဖုန်းရောက်လာခဲ့ပြီဆိုလို့ရှိရင်လည်း TBH Labs ကနေပြီးတော့ review လုပ်ပေးသွားအောင်ပါပါ။အော်ဒါနဲ့ဒီ Redmi Note series စီမှာအရင်ကတည်းက signature အနေနဲ့ရှိခဲ့တဲ့ 4000 mAh battery လည်းပါပါသေးတယ်။ဆိုတော့အချက်မြင့်ပြန်ပြောရင်4000 mAh battery 1080p screen အဲ့တော့မှ water drop notch တွေပေါ့နော် Dew drop ပေါ့ water drop whatever ပေါ့နော် gradient color နဲ့ Snapdragon 660မြန်မာငွေ2သိန်းကျော် Okay nice မခန့်တာသူက Aya blaster လေးပါအစ်စ်ပါလိုက်သေးတယ်ပြီးတော့ fast charging မှာ Qualcomm 4.0 အထိကို support ပေးပါတယ်အဲ့ရလဲစားဟဲ့ဆို Xiaomi ကဒီအကွက်ကိုဘယ်လိုများနင်းလိုက်တာလဲသူ့ရဲ့ product တွေကသူပြန်ပြီးတော့ kill ပြီးသားဖြစ်နေတယ်ဘယ်လိုတွေလာအောင်မလဲဆိုတာကိုအရန်နေသိချင်နေပါပြီဆိုတော့ yeah မြန်မြန်ရောက်လာပါစေလို့ပဲဆုတောင်းရမှာပါပဲနောက်နေ့မှတွေ့တာပေါ့